Democratic Mahamay Damato, MNDA, Kukan Tapapago, Lenin at two, Wayalare, Sakansi, Tata Ugo, Tasa Mutamo, Be a Kedelo, MNDA got the day Topian Tavare. MNDA, Kukan Tapapago, Lenin at two, Wayala Duma, Sakansi, yet Tama, Koko Laokan, Tayen Little Kuga, Tata and I also do Chibi, Duo, Jangwe, Dainese, Be a Kere, Tasa Mu, a Saint Kansasi, Delo, MNDA, yet. ဇွန်လ26ရက်နေ့တတင်းထုတ်ပြန်ချက်ထဲမှာထည့်တွင်ထားပါတယ်စကောင်စီတပ်တာတန်ထိုင်အောင်ဟာပြီးခဲ့တဲ့ဇွန်လ26ရက်နေ့ကရိုက်ဖယ်တနက်တလက်လက်ပြပုံးတလုံးဂျီဘောက်တစ်ခုဂျီဆန်162နဲ့အတူလက်နက်ချအလင်းဝင်လာခဲ့တယ်လို့ MNDA ကဆိုပါတယ်စကောင်စီတပ်ဖွဲ့ထဲမှာလက်အောက်ငယ်သားတွေကိုအများနဲ့ဆဲဆိုရိုက်နှက်တဲ့အပြင်ပီတူလူထုကိုအနိုင်ကျင့်တဲ့လုပ်ရည်တွေကြောင့် MNDA ကိုကန်တပ်ဖက်ကိုလက်နက်နဲ့အတူဝင်ရောက်လာတာဖြစ်တယ်လို့တန်ထိုင်အောင်ရဲ့ပြောဆိုမှုကိုကိုကားပြီး MNDA ကတည်င်းထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်။လက်ရှိအချိန်ထိ MNDA ကိုကန်တပ်ထဲမှာအာဏာသိမ်းစစ်ကောင်စီတပ်ဖက်ကနေထွက်ပြေးလာတဲ့လူငယ်၁၀ယောက်နဲ့အထက်ကိုလက်ခံခဲ့တယ်လို့ MNDA ကပြောပါတယ်။